ကဲတူတူဝါသနာရှင်ကိုမရီအားလုံးပဲမင်္ဂလာပါခင်ဗျာအင်္ဂါနေ့7 နာရီ10မိနစ်မှာထွန်းမဲ့ကနန်းလေးတင်ပြလိုက်ပါပြီဗျာနော်ဝင်လာနဲ့စကဝယ်လေးနှိပ်ပြီးအားပေးကြပါဦးဒီ3ရေဒီ2ရေဒီနှလုံးပေါင်းရ5ဖြစ်လို့5ထိပ်စီပါတယ်နော်အဲ့လို5ထိပ်စီပေးထားတဲ့အချိန်မှာဒီ1ရေဒီ9ရေဒီ3ရေနော်3 9 1ဒီ3လုံးပေါင်းရ3ဖြစ်လို့3နောက်ပိတ်ပါတယ်နော်အဲ့တော့5ထိပ်စီ3နောက်ပိတ်နဲ့53ဆိုပြီးထွက်ပြထားပါတယ်နော်ဒီ6ရေဒီ9ရေဒီနှလုံးပေါင်းရ3ဖြစ်လို့3ထိပ်စီပါအဲ့လို6နဲ့9နဲ့ပေါင်းရ3ထိပ်စီဖြစ်ပြီးတဲ့အချိန်မှာဒီ3ရရေဒီ9ရေဒီ4ရေဒီ3လုံးပေါင်းရ9နောက်ပိတ်ပါနော်ဒီ4 5 3 3လုံးပေါင်းရ9နောက်ပိတ်ပါတယ်အဲဒါကြောင့်မလို့3ထိပ်စီ9နောက်ပိတ်နဲ့39ဆိုထွက်ပြထားပါတယ်ကဲအခုအင်္ဂါနေ့မနေ့ကနန်းလေးလာပြီနော်ဒီ3ရေဒီ2ရေဒီနှလုံးပေါင်းရ5ထိပ်စီပါပဲအဲ့လို5ထိပ်စီဖြစ်တဲ့အချိန်မှာဒီ9ရေဒီ3ရေဒီ9ရေဒီ3လုံးပေါင်းရ3နောက်ပိတ်ပါပဲနော်အဲ့တော့5ထိပ်စီ3နောက်ပိတ်နဲ့53ဆိုတဲ့ကနန်းလေးတစ်ခွက်ကအင်္ဂါနေ့မနက်ကိုပြတ်ဝုန်းလို့ရပါတယ်ခင်ဗျာနော်ဒီ54နဲ့55တော့ပယ်ထားလို့မရပါဘူးခင်ဗျာအဲ့ဒါပဲရိုးထုတ်ပြရမှာပါနော်ကဲဝင်လာပြီဆိုတော့ねစကရော်လေးနှိပ်ပြီးအားပေးကြပါဦးလိုင်းရှယ်လေးနဲ့လည်းအားပေးကြပါအောင်လို့နော်